မင်္ဂလာပါ Lian Academy Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုဒီဗီဒီယိုမှာတော့ Adobe Photoshop 2022 Lesson 4သင်ခန်းစာ4ကိုကျွန်တော်တို့စတင်ကြားသွားမှာဖြစ်ပါတယ် Adobe Photoshop 2022ကိုစပြီးဖွင့်ပါမယ်ဒီစတက်ကိုတွားမယ်ဒီမှာ Adobe Photoshop 2022ပေါ့နော်ဟုတ်ပြီဒါလေးကြာလာပြီဆိုရင်ဒါ welcome screen ပေါ့နော်ကျွန်တော်အခုဒီမှာ new file တစ်ခုယူမယ်ဒါကတော့ကျွန်တော်တို့တင်ခန်းစာနှစ်မှာလည်းတင်ပြီးတော့ပြီဖြစ်ပါတယ် new file ကိုယူလိုက်ပါမယ်ပြီးရင်ကျွန်တော် print ထဲကနေ A4 ကိုယူလိုက်ပါမယ်ဒီနေရာမှာကျွန်တော် inches ကိုပြောင်းလိုက်ပါမယ်ဒါ create နေလိုက်မယ်ပေါ့နော်ဒါတော့ကျွန်တော်တို့ file တစ်ခု new document တစ်ခုယူပုံယူနည်းပေါ့နော်ပြီးရင်ကျွန်တော်တို့ဒီ Photoshop ရဲ့ background လေးကဟိုလဲကျွန်တော်တို့ပြောင်းလို့ရတယ်เนาะကျွန်တော်ကဒီ Photoshop တင်တဲ့နေရာမှာပေါ့เนาะဒီကျွန်တော်အခုလက်တွေ့လုပ်ငန်းခွင်မှာဒီ Photoshop ကင်လာတာက10နှစ်ကျော်ပါပြီအခုလက်ရှိမှာလဲကျွန်တော် design တွေဆွဲနေတယ် design တွေလုပ်နေတယ်အပြင်မှာလဲကျွန်တော်အခုဒီ offline class ပေါ့เนาะတင်တန်းပေးနေတယ်ဆိုတော့ကျွန်တော်တင်တန်းကကျွန်တော်စနစ်တကျဒီတင်နေဆိုတာထက်ကျွန်တော်လုပ်ငန်းခွင်မှာသုံးနေကြဟာတွေကို sharing ပြန်လုပ်ပေးတာပေါ့နော်စနစ်တကျဖြစ်ချင်မှဖြစ်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်ကဒီလုပ်ငန်းခွင်မှာအသုံးများဆုံးသုံးနေကြဟာလေးတွေကိုလက်တွေ့ကြသုံးတဲ့အပိုင်းပေါ့နော်တင်တန်းဆိုတာထက်လက်တွေ့ဘိုင်းမှာအသုံးများဆုံးလေးတွေကိုကျွန်တော်တင်ပေးတာဖြစ်တဲ့အတွက်ကျွန်တော်ကစနစ်ကျချင်မှချပါလိမ့်မယ်ဒါပေမဲ့တေချာတာတစ်ခုကတော့လက်တွေ့လုပ်ငန်းခွင်မှာအသုံးများနေတဲ့ဒီ Photoshopအပိုင်းကိုကျွန်တော်သုံးတလောက်ကို sharing လုပ်ပေးတာဖြစ်တယ်ဆိုတော့ဒီ background လေးကိုကျွန်တော်တို့ပြောင်းလို့ရပါတယ်မှာ right click ထောက်ပြီးတော့မှ default ဆိုတာနှိပ်လိုက်ရင်ဒီမှာနည်းနည်းမိန်တယ်နော်ဒီပေါ်မှာထောက်လိုက်တော့မရဘူးနော်ဆိုတော့ဒီအပြင်မှာဒီ artboard ရဲ့အပြင်မှာပြင်ဒီပေါ်မှာ black ဆိုတာနှိပ်လိုက်ရင်ဒီမှာ net လာမယ် dark gray ဆိုတော့အရောင်ဖြောက်လာမယ်ပြီး medium gray ဆိုတော့ပူလင်းလာတယ်ပေါ့နော်တဘော light gray ဆိုတော့ပူလင်းလာတယ်ပြင်ဒီမှာ custom ဆိုတာလေးရှိတယ်ကျွန်တော် custom မှာရွေးဖို့အတွက်ဒီ select custom color ဆိုတာလေးနှိပ်လိုက်မယ်ကျွန်တော်ဒီ custom မှာအနီရောင်ပေးလိုက်ရင်ဒီ custom မှာတော့အနီရောင်ဖြစ်သွားမှာပါနော်ဆိုတော့ဒီ custom မှာကျွန်တော်အရောင်တစ်ခုခုရွေးလိုက်ပါမယ်အစိမ်းရောင်ဆိုရင်ပါနော် okay ဒီ custom color မှာအစိမ်းရောင်ဖြစ်သွားတယ်ကိုစိတ်ချက်ရွေးလို့ရတယ်ဘောနော်ကိုဆွဲလိုက်တဲ့ design ကိုဆွဲလိုက်တဲ့ဒီ design ကဘယ်နောက်ခံပေါ်မှာဘယ်လိုပေါ်မလဲဆိုတဲ့ပုံစံလေးတွေကြည့်ရှင်နေဆိုရင်ကျွန်တော်တို့ဒီ custom ကိုရွေးပြီးအနီပေါ်မှာဆိုရင်ဘယ်လိုပေါ်မလဲပေါ့နော်ဆိုတာလေးကျွန်တော်တို့တော့ကြည့်လို့ရအောင်ဒီမှာဒါကိုစိတ်ချက်ချိန်လို့ရတယ်ပေါ့နော်ဆိုတော့ဟုတ်ပြီ Photoshop ထဲမှာပုံတပုံဆွဲထည့်ခြင်းပေါ့နော်ဆိုတော့ဆွဲထည့်ပုံဆွဲထည့်အနည်းတော်တော်များများရှိပါတယ်ဆိုတော့ကျွန်တော်အရင်ဆုံးဒီကိုဆွဲထည့်ခြင်းနဲ့ပုံရှိတဲ့နေရာကိုတွားပါမယ်ဆိုတော့ကျွန်တော်ပုံရှိတဲ့နေရာဆိုတော့ဒီ online cross ထဲပါနော်ဆိုဒီ background picture ဒီပုံကိုဆွဲထည့်ခြင်းနဲ့ Photoshop ထဲမှာဆိုတော့ဒီပုံကိုဆွဲထည့်ခြင်းနဲ့ပုံစီကိုတွားပြီးတော့မှအဲ့ဒီမှာတစ်ချက် click နေမယ်ပြီးရင်ဖိပြီးတော့မှ Photoshop ထဲကိုဆွဲချလိုက်ဒီ icon เนาะ text bar ပေါ် icon ပေါ်မှာဆွဲထည့်လိုက်ဒီလိုပေါ်လာပြီဆိုရင်တကယ်လို့ဒီ artboard ထဲမှာပေါ်ချင်နေဆိုရင်တော့ဒီမှာလွတ်ချလိုက်ဟုတ်ပြီနော်အဲ့ဒါဆိုရင် enter ခေါက်လိုက်ဒီပုံကဒီ A4 artboard ပေါ်မှာရောက်လာတယ်တကယ်လို့သူ့ကိုဒီ tab တစ်ခုအနေနဲ့ပေါ်စေချင်တယ် tab တစ်ခုအနေနဲ့ဖွင့်ချင်တယ်ဆိုရင်တော့ကျွန်တော်တို့တွားမယ်ပြန်တွားကြည့်ရအောင်နော်ဒီ background picture သူ့ကိုပဲဖိဆွဲလိုက်မယ် left click ကိုဖိနော်ဖိထားတယ်နော်ဆွဲမယ် Photoshop icon ပေါ်ကိုတင်မယ်ဒီမှာလွတ်လိုက်ရင်ဒီ artboard ပေါ်မှာထပ်ရောက်ပါမယ်ဆိုတော့ကျွန်တော်ဒီ properties bar ပေါ်ကိုတင်လိုက်ပါမယ်ဒီနေရာမှာအဲ့ဒါဆိုရင် plus copy ဆိုတာလေးပေါ်တယ်ဟုတ်ပြီနော်အဲ့ဒီအချိန်မှာ mouse ကိုလွတ်ချလိုက်အဲ့ဒါဆိုရင်ဒီမှာ tab တစ်ခုအနေနဲ့ဖွင့်လာတယ်ဟုတ်ပြီနော်အဲ့ဒါကတော့ကျွန်တော်ဒီလက်တွေ့လုပ်ငန်းမှာအသုံးအများဆုံးသုံးနေကြပုံစံလေးပါနော်ဆိုတော့နောက်တနည်းရှိပါသေးတယ် file ကိုတွားမယ်အဲ့ဒီကနေကျွန်တော် open ဆိုတာလေးဖွင့်ပါမယ်အဲ့ဒီ open ဆိုတာလေးဖွင့်ပြီးရင်ကိုဖွင့်ချင်တဲ့ file location ကိုတွားမယ်ပြီးရင်ဒီထဲတွားမယ် background picture ဒါလေးဖွင့်မယ်ဒါ open နေမယ်အဲ့ဒါဆိုရင် file တစ်ခု tab
file tab တစ်ခုအနေနဲ့ပွင့်လာတာပေါ့နော်ဒီနည်းလည်းရှိတယ်ပေါ့နော်ပြီးရင်အဲ့ဒီဟာရဲ့ shortcut ကကျွန်တော်တို့ control O နှိပ်ပြီးတော့မှအဲ့ဒီကနေလည်းကျွန်တော်တို့ selection ပေးမယ်ကိုဖွင့်ချင်တဲ့ပုံကို select ပေးမယ် open ကိုနှိပ်လိုက်မယ်အဲ့ဒါဆိုလည်းကြာလာတယ်ပေါ့နော်ဟုတ်ပြီဒီကျွန်တော်တို့ဖွင့်ထားတဲ့အခု Photoshop ထဲမှာရောက်နေတဲ့ဒီ tab တွေကိုပိတ်ချင်တယ်ဆိုရင်ကျွန်တော်ဒီ tab ရဲ့ဒီနားလေးမှာပေါ့နော်ဒီနားလေးမှာဒီ cross ပုံစံလေးရှိပါတယ်အဲ့မှာတစ်ချက်လောက်နှိပ်ပေးလိုက်ပါအဲ့ဒါဆိုရင်ပျောက်သွားပါတယ်ပြန်ပိတ်လိုက်တဲ့သဘောပေါ့နော်ဒီ Photoshop တစ်ခုလုံးပိတ်တာမဟုတ်ဘဲနဲ့ဒီ tab လေးတွေကိုပိတ်လိုက်တဲ့သဘောပေါ့နော်ကျွန်တော်တို့အဲ့လိုမျိုးပိတ်လို့ရတယ်တကယ်လို့ဒီ artboard ပေါ်မှာရှိနေတဲ့ဒီပုံကိုလည်းပိတ်ချင်တယ်ဆိုရင် delete ဖြတ်ချင်တယ်ဆိုရင်သူ့ပေါ်မှာ selection တစ်ချက်ပေးလိုက်ဒီ move tool လေးနဲ့ selection တစ်ချက်နှိပ်မယ် delete ကင်းနှိပ်လိုက်ပါမယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ပိတ်သွားပြီပါနော်ခုနဒီ A4 ကိုလည်းပိတ်ချင်တယ်ဆိုရင်ဒီအတိုင်းပဲပိတ်ရမှာဖြစ်တယ်နော်ဆိုတော့ပုံလေးတစ်ခုလောက်ဆွဲထည့်ကြည့်အောင်နော်ကျွန်တော်ဒီပုံလေးဆွဲထည့်လိုက်ပါမယ်နော်ဒီထဲကိုဆွဲချလိုက်โอเคနေလိုက်ဆိုတော့အခုကျွန်တော်တို့ဒီ Photoshop မှာဒီရှိနေတဲ့ဒီ document လေးကိုပေါ့နော်ဒီ project လေးကိုကျွန်တော်တို့ save လုပ်မယ်ဆိုရင်တော့ save process နည်းကဒီ file ကိုတွားပြီးတော့မှဒီမှာ save ဆိုတာလေးရှိပါတယ် save ကိုနှိပ်လိုက်မယ်ပြီးရင်ဒီ save ကိုနှိပ်လိုက်မယ်ဒါမှမဟုတ်ကျွန်တော် keyboard ကနေ control S ကိုနှိပ်လိုက်မယ်ဘာနော်အတူတူပဲနော်တော့ပုံတော့နေရဒီမှာ file ကိုတွားမယ် save ကိုနှိပ်တယ်ဒါမှမဟုတ်ဘူးဆိုရင် control S ကိုနှိပ်ပေးလိုက်ပါအဲ့ဒါဆိုရင်ကို save မဲ့နေရာကိုရွေးပေးရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီ D ထဲမှာ set မလားပြီးရင်ဒီ F ထဲမှာ G ထဲမှာ set မလားပေါ့နော်ကျွန်တော်တော့စာနဲ့အနေနဲ့ကျွန်တော် desktop ပေါ်မှာ set မှာဖြစ်တဲ့အတွက်ဒီဘက်နောက်ကဒီဘက်နားက desktop ကိုတစ်ချက်နှိပ်လိုက်ပါမယ်အဲ့ဒါဆိုရင်ကို set မဲ့နေရာရွေးပြီးတော့ပြီပေါ့နော် location ရွေးပြီးတော့ပြီပြီးပြီဆိုရင်ဒီ file name ဆိုတဲ့နေရာမှာကျွန်တော်ကို set မဲ့ file ရဲ့နာမည်ကိုပေးရမှာပေါ့နော်ဒါကျွန်တော်နာမည်တစ်ခုကိုရေးလိုက်ပါမယ် my tst test saving save file ပေါ့နော်ဒါကကျွန်တော်တို့ file name ဒီ file name အနေနဲ့ desktop ပေါ်မှာရောက်ရှိနေမှာဖြစ်တယ် save as tab ဆိုတာကတော့ဟို file tab ပေါ့နော် file အမျိုးအစားဒီထဲမှာအများကြီးရှိပါတယ်ဟိုမများဘူးဗျဒီမှာ pdf ရဲ့ zip file ရဲ့ PSD ဆိုတာဒီ PSD ဆိုတာကျတော့ဒီ Photoshop ရဲ့မူရင်း file ပေါ့နော်မူရင်း file သူက Photoshop file လေးနဲ့ရှိနေတဲ့ဟာပြီးရင်ဒီကျွန်တော်အသုံးများတာကတော့ဒီ PSD နဲ့ zip file ပေါ့နော် zip file ကျတော့သူကဒီ preview ပုံစံလေးတွေမြင်ရတယ်သူက Photoshop file မဲ့ layer တွေဘာတွေမပြောက်ဘူးပေါ့နော်သူလည်းကျွန်တော် zip file နဲ့ပဲ save လိုက်ပါမယ်ဟုတ် save ကိုနှိပ်လိုက်ပါမယ်ပြီးရင်ဒါလေးတက်လာရင် okay ကိုနှိပ်ပေးလိုက်ပါပြီးရင် okay နှိပ်လိုက်ပါဟုတ်ပြီဒါလေးတစ်ချက်လောက်ပိတ်ကြည့်ရအောင်ဟုတ်ပြီကျွန်တော်ခုန desktop ပေါ်မှာ save လိုက်တယ်ပေါ့နော်အဲ့ဒီ desktop ပေါ်တစ်ချက်လောက်ပြန်သွားကြည့်ရအောင်နော် desktop ပေါ်မှာကျွန်တော် my test save file ဟုတ်ပြီနော်ဒီတိုင်းမှာရောက်နေတယ်ဟုတ်ပြီသူ့ကိုဖွင့်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ right click ထောက်ပြီးတော့မှ open with Adobe Photoshop 2022ပေါ့နော်အဲ့လိုဖွင့်လိုက်လို့လည်းရတယ်ဒါမှမဟုတ်ဘူးဆိုရင် Photoshop ကိုဖွင့်ပြီးတော့မှဒီမှာ open ဆိုတာလေးနှိပ်မယ်ပြီးရင်ကျွန်တော်တို့ save ထားတဲ့ desktop ကိုတွားမယ်ပြီးရင်ဒီ my test save file ဆိုတာလေးနှိပ်မယ် open နှိပ်လိုက်ပါမယ်အဲ့ဒါဆိုလည်းပွင့်တယ်ဒါပြန်ပိတ်ပါမယ်ပြီးတော့မှနောက်တနည်းဖွင့်ပုံဖွင့်နည်းက control O ပေါ့နော်အဲ့ဒါလေးနဲ့ရွေးလိုက်ပါ control O ရွေးပြီးရင် desktop ပေါ်ကိုတွားမယ်ပြီးရင်ကျွန်တော်တို့ဒီ file ကိုတွားပြီးတော့မှဖွင့်လို့လည်းရတယ်ဟုတ်ပြီနော်နောက်တခြား project file ဒါမှမဟုတ် image file တစ်ခုခုဖွင့်ချင်တယ်ဆိုလည်းခုနဖွင့်တဲ့အတိုင်းပေါ့နော်အခုကျွန်တော်ပြောပြသွားတာက save လုပ်ပုံလုပ်နည်းရယ်ပြီးရင်ဒီ open ပြန်ဖွင့်ပုံဖွင့်နည်းရယ် tab လေးတွေပိတ်ပုံပိတ်နည်းရယ်ပေါ့နော်ဆိုတော့နောက်ဒါကတော့တော်တော်လေးအခြေခံကြတဲ့အပိုင်းလေးတွေပေါ့နော်နောက်တစ်ခု save as ပေါ့နော် save as ဆိုတာလေးထပ်ပြောပြပါမယ်ကျွန်တော်အဲ့ဒါမပြောခင်လေးဒီထဲမှာနောက်ထပ်ပုံတစ်ပုံလောက်ထည့်ကြည့်အောင်နော်နောက်ထပ်ပုံလေးတစ်ပုံလောက်ထပ်ထည့်ကြည့်မယ်ထည့်လိုက်ပါမယ်နောက်ထပ်ထည့်လိုက်ပါမယ်နော်နောက်ထပ်ထည့်ကြည့်မယ်โอเค ဒါ
ဒါလေးကိုကျွန်တော် control s နှိပ်လိုက်မယ်ဒါဆို save တော့ပြီပေါ့နော်အခုကျွန်တော်ပြောပြသွားမှာက save s ဆိုတဲ့သဘောတရားကဘာလဲဆိုတော့ကျွန်တော်တို့ဒီမူရင်း file ကို file တစ်ခုလုံးအနေနဲ့ copy လုပ်လိုက်တာမူရင်းအခုလက်ရှိဖွင့်နေတဲ့ file ကိုကျွန်တော်တို့တခြား file တစ်ခုအနေနဲ့ကို copy ကူးပလိုက်တာဆိုတော့ကျွန်တော်ပြပါမယ်ဒီမှာ save s ဆိုတာကိုနှိပ်လိုက်ပါမယ်ဒီနေရာမှာကျွန်တော်တို့ my save s file ဆိုတာပေးလို့မရတော့ဘူးနောက်တခြားဒီ my save as test ပေါ့နော်အဲ့ဒါပြင်ကျွန်တော် desktop ပေါ်မှာပဲ save လိုက်ပါမယ် yes နေပါမယ် okay နေပါမယ်ပြင်ကျွန်တော်ပြင်ထားလိုက်မယ်သူဟုတ်မနော်ဒီလိုလဲလိုက်မယ်ဒီကောင်းလဲကျွန်တော်ဒီလိုလဲလိုက်မယ်ဒီလဲပုံလဲအနည်းတွေကတော့ကျွန်တော်ပြင်ပြောမှာနော်အသေးစိတ်နဲ့ပြင်ပြောပါမယ်စိတ်မပူပါနဲ့အခုကျွန်တော်ပြနေတာက save as နဲ့ save as tab ဆိုရလေးပြနေတာဖြစ်တဲ့အတွက် save နဲ့ save as tab ပေါ့နော်ဒါလေးပြနေတာဖြစ်တဲ့အတွက်ဘာမှစိတ်မပူပါနဲ့ဟုတ်ပြီကျွန်တော်တူပေးလိုက်ပါမယ် Photoshop ဒီ desktop ပေါ်မှာပေါ့နော် my test save file နဲ့ my save as tab ပေါ့နော်ဒါလေးကျွန်တော်ရင်ဖွင့်လိုက်ပါမယ်ဒါလေးကကျွန်တော်ငကူမူရင်းရှိပြီးသားပေါ့နော်အခုကျွန်တော် save as နဲ့လုပ်လိုက်တယ်ဆိုတဲ့ဟာကဒါလေးပေါ့နော်ကျွန်တော်ပြန်ပြင်ထားတဲ့အပိုင်းဆိုတော့ဒီကောင်ကတကယ်လုပ်ငန်းခွင်မှာတော်တော်လေးသုံးပါတယ်အခုကျွန်တော်ရှင်းပြတော့ရှင်းမလားမသိဘူးเนาะနားလည်မလားတော့မသိဘူးကျွန်တော်တော့နားလည်နေတာပဲဆိုတော့အခုကျွန်တော်ဒီဟာလေးရှင်းပြနေတာကကျွန်တော်လုပ်ငန်းခွင်မှာတော်တော်လေးအသုံးပြုဒါဖြစ်တယ်ဖိတ်စာတွေရေးတယ်ဆိုလဲကျွန်တော်တို့ဒီဖိတ်စာငကူရှိပြီးသားဟာကိုလည်းမဖြတ်ချင်ဘူးဒါပေမဲ့အဲ့ဒီပေါ်မှာပြန်ရေးချင်တယ်ပြန်ပြင်ချင်တယ်ဆိုရင်ကျွန်တော်တို့ save as နဲ့ကျွန်တော်တို့ save ပြီးတော့မှအဲ့ဒီပေါ်မှာကိုစိတ်ချက်ပြန်လုပ်ရတယ်ပြီးတော့မှဒီမင်္ဂလာဆောင်ဗီနိုင်းလေးတွေဆိုလဲတော့ပုံစံတူတွေများတယ်အဲ့ဒီပုံစံတစ်ခုကိုကျွန်တော်တို့ယူလိုက်တယ်အဲ့ဒီပေါ်မှာကျွန်တော်တို့ထပ်ဖြည့်ပြီးတော့မှပြင်တာတွေပုံလဲတာတွေနာမည်ပြောတာတွေလုပ်ချင်တာဖြစ်တဲ့အတွက်လုပ်ချင်တဲ့အချိန်မှာကျွန်တော်တို့ဒီ save as ကိုကျွန်တော်တို့အရင်လုပ်ပြီးတော့မှအဲ့ဒီပေါ်မှာ edit လုပ်ရတာဖြစ်ပါတယ်ဆိုတော့ save as အားလုံးနားလည်မယ်လို့ထင်ပါတယ်ဒီဟာစာလေးတော်တော်လေးရှည်သွားမှာဆိုလို့ပြီးတော့မှကြားထဲမှာလည်းဒီများလုံးနေဆိုမနိုင်မှာဆိုလို့ပေါ့နော်တကယ်လက်တွေ့ဘိုက်ဆိုင်တော့တော်တော်လေးရှည်လဲဘာမှမဖြစ်ဘူးပေါ့နော်အခုကဒီအခြေခံလေးတွေကိုပဲကျွန်တော်တို့ရှင်းပြနေတာဖြစ်တဲ့အတွက်ကျွန်တော်တင်ပေးတဲ့လောက်တင်ပြတဲ့လောက်ကိုနည်းနည်းချင်းစီနောက်ကနေလိုက်လို့ကြည့်ပြီးတော့မှမဆူလေးထုတ်စေချင်တယ်အဲ့ဒါမှကိုကနားလည်မှာဖြစ်တယ်နားမလဲတာရှိရင်ကျွန်တော်တို့ဗီဒီယိုကို download ဆွဲပါဒါမှမဟုတ် download မဆွဲခဲ့ဘူးဆိုရင်လည်းဒီမဆူလေးရေးပြီးတော့မှကိုနီကိုဟာနဲ့ကိုဒီနောက်ကနေလိုက်လုပ်တဲ့အချင်းလေးပေါ့နော်နောက်ကနေလိုက်လုပ်တဲ့အချင်းလေးကိုတော့ကျွန်တော်ရစေချင်တယ်မဆူလေးထုတ်စေချင်တယ်ပေါ့နော်ကျွန်တော်ဗီဒီယိုကိုလည်းနားမလဲဘူးဆိုလည်းဗီဒီယိုကိုလည်းကျွန်တော်တို့နောက်ကနေတစ်ခါမကဘူး၄-၅ခါလောက်ပြင်ကြည့်ပေးလိုက်ပါတကယ်လို့နားမလဲတာရှိရင်ကျွန်တော်ရဲ့ဒီ YouTube account မှာပေါ့နော်ဒီ YouTube ရဲ့ comment မှာမေးလို့ရတယ်ပြင်ဖုန်းနဲ့လည်းကျွန်တော်ဆက်သွယ်မေးမြန်းလို့ရပါတယ်ဒီဗီဒီယိုကနေမိဆိုတော့တခုခုအသိပညာတခုခုရတယ်ဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကို like ပေးပြီးတော့မှ YouTube channel လေးကို subscribe မပေးရသေးဘူးဆိုရင် subscribe ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ပြီအခုလိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်တို့ပြန်ဆုံတွေ့ကြရအောင်မင်္ဂလာရှိသောနေ့လေးဖြစ်ပါစေ